969အမှတ်တစိမ့်နဲ့969တန်ခါကွန်ရက်တွေဟာဗုဒ္ဓဘုရားရှင်ရဲ့အမှတ်အသားကိုကိုးစားမပြုသလိုအဖွဲ့ချုပ်ရဲ့စည်းမျဉ်းစည်းကမ်းတွေနဲ့မညီဘူးလို့ဆုံးဖြတ်ခဲ့တဲ့အပေါ်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဟာတနက်နဲ့ထောက်ပြီးဖွဲ့စည်းထားတဲ့အဖွဲ့လို့ဥယျာသူကစက်တင်ဘာ10ရက်နေ့မှာတုံ့ပြန်လိုက်ပါတယ်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ရဲ့လှုပ်ထုံးလှုပ်နည်းတွေဟာဒီမိုကရေစီလှုပ်ထုံးလှုပ်နည်းတွေနဲ့မညီဘဲရေးဆွဲထားတာဖြစ်ပြီးတန်ခါတော်တွေကလက်မခံဘူးလို့ပြောဆိုခဲ့ပါတယ်မွတ်စလင်မုန်တီးဆန့်ကျင်ရေးတွေဟောပြောမှုကြောင့်ကမ္ဘာမီဒီယာတွေမှာပါအမျိုးသားရေးအစွန်းရောက်တန်ခါအဖြစ်ပုံဖော်ခြင်းခံရတဲ့ဆီယာရောဥယီယာသူကသူ့ရဲ့လှုပ်ဆောင်ချက်တွေကိုမြန်မာပြည်ကယဟန်တန်ခါတွေအားလုံးထောက်ခံမှုရှိတယ်လို့ဆိုပါတယ်တန်ခါနိုင်ကလှုပ်ထုံးလုပ်နေတာတနက်နဲ့ထောက်ပြီးတနက်နဲ့ထောက်ပြီးဆက်ပါ65လောက်ပဲတန်ခါတွေတန်ခါအခုရောက်ရှိအခုဒီမိုကရေစီနိုင်ငံကြီးတန်ခါတော်တွေရောဝန်ကြီးတွေရောသာသနာ့ရေးဝန်ကြီးတွေဒီလှုပ်ထုံးလုပ်နေတဲ့ဥပဒေဝါစီနဲ့မညီတဲ့အတွက်ကြောင့်အမျိုးသားနာဘတ်တိုင်းငင်းနှံမှုတွေယဟန်တန်ခါတွေပြီးတော့မြန်မာပြည်တန်ခါတိုင်းငင်းချိုင်းဝင်လာပါတယ်ဒီလိုတာတွေပတ်သက်တော့ဒီလိုတိုင်းပါလားတကယ်လဲဒီလိုဆရာတွေမကောက်အောင်တိုက်ဆရာတော့တမျိုးလုံးဆရာတော့အဲ့ဒါဒီပြည်တွေအားလုံးလို့တော့ရန်ကုန်မြို့ဒဂုံမြို့တည်အရှိပိုင်း73ရပ်ကွက်ကကီတာယာမကျောင်းတိုက်မှာဒိုင်းမွန်ရွှေကြည်နဲ့ဥယီယာသူတို့တတိယအကြိမ်ငင်းချေးရေးဆွေးနွေးပွဲမှာပြောဆိုခဲ့တာဖြစ်ပြီးဥယီယာသူဟာချင်းချောက်ခံနေရတယ်လို့ဆိုပါတယ်ဦးရဲ့အခုလိုချင်းချောက်ခံရအောင်ဒကာကြီးဥရွှေကြည်ကိုတော့ပြောမပြဘူးဒီလိုလုပ်မယ်ဆိုတာဒုတိယအကြိမ်နဲ့တတိယအကြိမ်ကြားမှာအများအားအချိန်ဆက်ရှိတာတဘူခဲကစီစဉ်ကြရအောင်စီစဉ်ပြီးတော့မနေ့ကဥပမာနဲ့ခန္ဓာအွေးလာတာလည်းပြောလို့ဒီနေ့ကိုချိန်လေးပြီးပြီးတော့တူပြီးတော့ချိန်ပါတော့အဲတော့ကိုပြောချေချောက်ခံလို့အဲ့ဒီဖျားတွေရောပေါ်ဖို့ဆိုတာလည်းလောက်တာမဟုတ်ဘူး969ဥဆောင်အမျိုးသားရေးဝါဒီဥယျာသူကသူဟာမြန်မာနိုင်ငံမှာရှိတဲ့တန်ခါ9သိန်းအင်အားရဲ့အပြည့်အဝထောက်ခံမှုကိုရရှိနေပြီးသူဟာတန်ခါရဲ့ကိုစားပြုဖြစ်တယ်လို့ဆိုပါတယ်ကိုယ်ကိုယ်ညောရဲဆိုလို့ရှိရင်လည်းဟိုတက်တယ်ဒီပြည်လို့ရမှာနော်ကိုယ်ရဲ့ဝိရဒွာစစ်တီ၅သိန်းအားရှိပါတယ်တော်လာတယ်